အရှေ့လေပိုင်းဂါဇာကမ်းမြောင်ဒေသမှာအစ္စရေးစစ်ဆင်ရေးနဲ့ပတ်သက်လို့ရင်ဆိုင်နေရတဲ့စိန်ခေါ်မှုတွေကိုရန်ကုန်ခြေစိုက်မြန်မာနိုင်ငံဆိုင်ရာအစ္စရေးတမန်ကြီးကမြန်မာသတင်းသမားတွေကိုတွေ့ဆုံရှင်းလင်းခဲ့ပါတယ်ဒီတင်းကိုခုမှသာကတင်ဆက်ထားပါရရှင်ဂါဇာကမ်းမြောင်မှာဟာမတ်စ်တွေကိုထိုးစစ်ဆင်နေတဲ့အစ္စရေးစစ်ဆင်ရေးကြောင့်လူရပောင်းများစွာထိခိုက်ဒိဆုံသွားခဲ့ပြီးနိုင်ငံတကာမီဒီယာတွေကအစ္စရေးကိုဝေဖန်နေတဲ့အချိန်မှာဇွန်လ20ရက်နေ့ကမြန်မာသတင်းထောက်တွေကိုအစ္စရေးတမန်ကြီးဟာဂိမူရှိဘီဟာကခေါ်ယူတွေ့ဆုံခဲ့တာပါ ဣသရိန်နိုင်ငံတာဒီကိုဒွန်ဂျီတဲ့နဲ့ချင်းကြောက်တာ၊နေဆာကိုဖြတ်ကျော်ဖို့ရည်ရွယ်တဲ့ဥမင်နိုင်ငံကောင်းတွေနဲ့အဖြစ်ကိန်တဲ့အရတာတေစီကိုရောက်ရှိမဲ့အခြေအနေကိုလက်ခံနိုင်တဲ့အကြောင်းသူကရှင်းလင်းပြောဆိုခဲ့တယ်လို့ဆိုပါတယ်။လူတွေထိတ်ခိုက်တေဆုံးမှုဂိတ်ကနန်းတွေပေါ်မှုတီပြီးဗတိပခတ်တွေကိုတောင်းတမဲ့ဆိုရင်တည်င်းတွေကအကြီးဆုံးအမှားဖြစ်နေတယ်လို့သံမဟာဂဲကမြန်မာတည်င်းထောက်တွေကိုတတိပေးပြောကြားခဲ့ပါရည်။မြန်မာဂျာနယ်လစ်ကရကဥမြင့်ကျော်ကတော့ဖြည့်တွင်းသတင်းစာဂျာနယ်တင်းမှာနိုင်ငံတကာတည်င်းတွေကိုရေးသားနေတာဟာ တဲ့တဲ့ထောက်တိထဲဘာသာပြောင်းတဲ့သူတွေနိုင်ငံတကာသတင်းကိုကိုယ်ပိုင်အတွေ့အမြင်တွေထက်ပြီးအတွေ့အမြင်ရတဲ့သူတွေဖြစ်တဲ့အတွက်သတင်းထောက်တွေကိုဒီကိစ္စခေါ်ယူရှင်းလင်းတာဟာလွဲမှားနေတယ်လို့ပြောပါဗျ။ဇွန်လ၈ရက်နေ့ကစခဲ့တဲ့အစ္စရေလ်ဟာမတ်စ်ပတိပကာစစ်ပွဲတွေဟာနှစ်ဖက်တိုက်ခိုက်မှုတွေကြောင့်ပါလက်စတိုင်းဘက်ကအယတာအများစုအပအဝင်လူပေါင်းရှစ်ရာကျော်နဲ့အစ္စရေလ်ဘက်က30ကျော်တိဆုံသွားခဲ့ရပြီးလူပေါင်းသတိနိပါရွှေ့ပြောင်းနေထိုင်နေရပါတယ်။ကျွန်တော်ခုံပါတာပါ။